မင်္ဂလာပါ follow and attainment ကနေတငယ်ချင်းတို့ကိုပြန်လဲကြိုဆိုလိုက်ပါတယ်တငယ်ချင်းတို့ဒီဗီဒီယိုမှာစိတ်ဝင်စားဖို့ကောင်းတဲ့ပင်လယ်ဆုံးမီးအကြောင်းကိုပြောပြပေးသွားမှာဖြစ်လို့အဆုံးထိကြည့်ရှုဖို့တိုက်တွန်းလိုပါတယ်ပင်လယ်ဆုံးမီးဆိုတာရာသီဥတုလက္ခဏာတည်းရဖြစ်ပါတယ်လေထုအတွင်းရှိ PSS စက်ကွင်းကြောင့်အယောင်တောက်ပနေသောပလက်စမာအလုံးကြီးများဟာ ground ကျနေသောအရာဝတ္ထုပေါ်မှာဖြစ်ပေါ်ခြင်းဖြစ်ပါတယ်မီးတောင်ပေါက်ကွဲမှုကြောင့်မိုးကြိုးမုန်တိုင်းများဖြစ်ပေါ်ပြီးထိုမှတဆင့် PSS စက်ကွင်းများဖြစ်ပေါ်တတ်ပါတယ်တင်မော်သားများကတော့စိတ်အယ်မိုဖိုင်ယာလို့ပင်လယ်ဆုံးမီးကိုအမည်ပေးကြပါတယ်ပင်လယ်ဆုံးမီးဟာပင်လယ်တွင်သွားလာနေသောတင်မော်များ၌မိုးကြိုးမုန်တိုင်းကြောက်ရောက်ခြင်းမှာဖြစ်ပေါ်လာတတ်ပါတယ်တောက်ပထိန်လင်းနေသောမီးလုံးကြီးများကြောင့်တင်မော်သားများကဘာသာရေးဆိုင်ရာကြောက်ရွံ့စရာတစ်ခုအဖြစ်မှတ်ယူကြပါတယ်ရုပ်ဝတ္ထုပိုင်းဆိုင်ရာတွင်ပြင်လက္ခဏာအနေနဲ့ကတော့ပင်လယ်ဆုံးမီးဟာပြာယောင်သို့မဟုတ်ခရမ်းယောင်ဖြင့်ထိန်ထိန်လင်းနေတတ်ပါတယ်မြင်မားချွန်တက်နေသောမိုးကြိုးလွဲများမီးခိုးခေါင်းတိုင်များနဲ့လေရင်မြန်တောင်ပိုင်းများပေါ်မှာဖြစ်ပေါ်တတ်ပါတယ်ဒါအပြင်သိရွက်များမျက်ပင်များနဲ့ကျွဲသွားများရဲ့ဥကြိုထိတ်မှာတောင်ဖြစ်ပေါ်တတ်တယ်လို့ဆိုပါတယ်မကြာခဏဆိုသလိုတောက်ပသောအလင်းရောင်နဲ့အတူတဝီဝီမီနေသောအတန်လဲပါလာတတ်ပါတယ်1950ခန့်ကလေးကမိုက်ကယ်တက်မန်းကချွန်ထက်နေသောတန်ချောင်းထိတ်မှာမိုးကြိုးမုန်တိုင်းဖြစ်ပေါ်ခြင်းတွင်ပင်လယ်ဆုံးမီးများဖြစ်ပေါ်တတ်ကြောင်းပြောခဲ့ပါတယ်ပင်လယ်ဆုံးမီးသည်ဓာတ်ငွေ့နှင့်ပလက်စမာများရောနှောနေသောဒရနောဖြစ်ပါတယ်ပင်လယ်ဆုံးမီးဖြစ်ပေါ်ရာအရာဝတ္ထုကိုဝန်းရံနေသောပျက်စစ်စက်ကွင်းထဲရှိလေမော်လီကျူးများတဲ့တွင် ionization ကိုဓာတ်ဖယ်ထုတ်မှုဖြစ်ပေါ်စေပါတယ်အလင်းရောင်နှဲပါခြင်းတွင်ဖြစ်ပေါ်လာတဲ့အယောင်ဖျော့သည့်တောက်ပမှုမျိုးဖြစ်ပါတယ်ခန့်မှန်းခြေအားဖြင့်ပင်လယ်ဆုံးမီးမှာ1စင်တီမီတာလင်းဗိုလ်တစ်ထောင်များသောဓာတ်အားဖြစ်ပေါ်ပါတယ်တိမ်တိုင်းများနဲ့မြေပြင်အကြားအလွန်မြင့်မားသောဗိုလ်အားကြောင့်လေမော်လီကျူးများထိန်လင်းတောက်ပလာပြီးပင်လယ်ဆုံးမီးကိုဖြစ်ပေါ်စေပါတယ်ပင်လယ်ဆုံးမီးများဟာကမ္ဘာလေထုအတွင်းရှိနိုက်ထရိုဂျင်နဲ့အောက်ဆီဂျင်ဓာတ်ငွေ့တို့ကြောင့်အပြာရောင်နဲ့ခရမ်းရောင်အလင်းများထွက်ပေါ်စေတယ်ဆိုတာငွေချင်းတို့ကိုဝေမျှရင်းနှုတ်ဆက်လိုက်ပါတယ်